မြန်မာမှာလေရင်ပြက်ကြပြီးလူ68ဦးထပ်မင်းသေးသေးဆုံးမြန်မာနိုင်ငံဘူခါရာမြို့တွင်2023ခုနှစ်ဇန်နဝါရီ15ရက်ကခရီးသည်တင်လေယာဉ်တစ်စီးပြက်ကျခဲ့လို့လူ68ဦးထပ်မင်းသေးသေးဆုံးကြောင်းသိရပါတယ်လေရင်ပြက်ကျမှုအတွက်ကယ်ဆယ်ရေးအသမာယာနဲ့ခြေပြီးပြက်ကျခဲ့တဲ့တောင်ဆောင်မှာကယ်ဆယ်ရေးတွေပြုလုပ်ခဲ့ပါတယ် ဒီလီယင်ဟာမြို့တော်ကမ္မန်ဒူကနေပြန်တန်းလာတဲ့ခီးသည်82ဦးတင်ဆောင်ထားတဲ့ရိထ၄0လိုင်းကလေဦးတဆီဖြစ်တယ်လို့လည်းသိရပါဗျ။နီပေါ်ရဲ့၄0ကိုကဲရိထာနာအနေနဲ့ဒီလီယင်ဟာဒေတာဆန်တော်ချိန်မနက်စင်နာရီ90လောက်မှာစီဂေါ်၄သိက္ကာနေထွက်ခွာလာတာဖြစ်ပြီးနောက်ပိုင်းမှာပြည့်ကြခဲ့တာဖြစ်တယ်လို့ကြေညာချက်ထုတ်ပြန်ထားပါဗျ။ ရုပ်ပြတ်ကြတာကိုမြင်ခဲ့တဲ့ဒေတာဂန်တအိုးကလည်းနေရင်ဟာဘေညာရန်ခါနေပြီးရုပ်တရက်တောင်ဆောင်စီကိုပြတ်ကြသွားခဲ့တယ်လို့ပြောပါတယ်